ဒီကောင်တော့ရဲဥပြောပါတယ်ချစ်ပရိသတ်တွေလာရောက်အားပေးကြတဲ့ကိုရဲလည်းပြောပါတယ်ရှင်ဟုတ်နောက်ထပ်အခုကတော့ဒီဟက်ပီဝါမှာပြီးဝါလို့ရှိရင်အော်တိုဝါရှိရနေကြလို့ရှိရင်မိုင်လေး၄၀ဆက်တာပါနေ့လေ၄နာရီရနေပြီးတော့ည9နာရီထိဟက်တီကလက်မှတ်ထိုးပေးသွားဖို့ရှိပါတယ်ပြီးတော့အော်တိုဘာလ9ရက်နေ့ကြလို့ရှိရင်လည်းညီမလေးမနော်ရမန်ပေါ့နော်မန္တလေးမနော်ရမန်မှာမန္တလေးကလက်မှတ်ထိုးပေးသွား
Terima kasih.